ရှိရကျွန်တော်ရဲ့ဒီဝန်ကြီးဘုံမှာအားလုံးကျမ်းမာရှင်လာပါနေစစ်တကူမှာစားရအောင်ရပြဆန်ရှင်လာကြပါဘူးဘုရားဝန်ကြီးရှေကြီးဝေကြီးလာကြောက်ပလဲပြန်သူကြီးကျိုးချိုးချိုးအဖို့ရရဲ့ရှာပြီးစံတုမီလာကိုလာပြီးဒီကလာလေးနဲ့မနိုင်ချင်ချင်ပြန်ပြန်ကြည့်ကြည့်ဆိုအောင်လောင်းနေမူရကျော်ကူဟန်ချီရှူချီဝေကြီးငါကြောက်ပလဲပြန်သူကြီးကျိုးချိုးချိုးခေါ်ရိုးရဲ့ရေရှာပြီးစံသူမမီလာကိုလာပြီးခလာလေးနဲ့နိုင်ချင်ချင်ပြန်ပြန်ကြည့်ကြည့်ဆိုအောင်လောင်းနေဒီလူနာမူမန်သူနဲ့တူဆိုရောကာရောရွှေလာကြောက်ပလဲတင်တူညီပြုံချိုးချိုးအခုရုံနေရှာပြီးစံတုမမီလာကိုလာရင်ဝေဖလားလေးနဲ့မနိုင်တနိုင်ချီတင်းပြန်ကြည့်ကြည့်ဆိုအောင်လောင်းနီမူရကြောက်ကိုဟန်ချီရွှေကြီးငွေကြီးညကြောက်ပလဲတင်တူညီပြုံချိုးချိုးအခုရုံနေရှာပြီးစံတုမမီလာကိုလာရင်ဝေဖလားလေးနဲ့မနိုင်တနိုင်ချီတင်းပြန်ကြည့်ကြည့်ဆိုအောင်လောင်းနီနာမူမန်သူနဲ့ပြီးဆိုရောကာရောနီ